ghost story world channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel ရ ಾಣ ေပြီးတော့ကြုံဆုံလိုက်ပါရည်။ဒီနေ့မှထုံးလင့်တင်ဆက်ပေးချင်တာကတော့ဇာ यी သူဒရိတ်တိန်ခါဤတာထားတဲ့ခေါင်းဆောင်ပြိုင်ဝိညာဉ်မာယာဆိုတဲ့စိန်ဝင်စားပွဲအပိုင်းနှစ်ကိုထုံးလင့်တင်ဆက်ပြီးမှဖြစ်ပါရည်။ဒီတော့ကျမတို့ရဲ့ဇာလံကိုစလိုက်ပါတော့မယ်။ကျမတို့တော့ခိုင်ပါရှင်။နီမောင်မာခရီးထွက်နေရတဲ့ဂျုံကြိုက်နေတဲ့အတွက် ဥထင်ကျော်ရေးသားပေးပို့တဲ့စာကိုလာနေငယ်နောက်ကျပြီးတော့မှဖတ်ရှုရတာအရင်ကမှပဲခရီးပြောင်းထွက်ရယ်စေစဉ်ရပြန်တဲ့အတွက်အချိန်တော်နောက်ကျပြီးတော့မှဥထင်ကျော်ရှိအောင်ရောက်တော့တယ်အဆင်သင့်ချက်လီတော်တယ်ရောက်ခဲ့ရတဲ့သက်ဆိုင်တဲ့ခရီးမျိုးဖြစ်တဲ့အတွက်အဲ့ဒီကိစ္စမျိုးမှာကြွန့်ကျင်မှုရှိလာတဲ့ဆရာကြီးသူရေသအတော်၎င်းဝိညာဉ်နေနဲ့ပတ်သက်ပြီးဆိုရင်တော့ကြွန့်ကျင်လာတဲ့ဥပန်ကံကိုနှစ်ယောက်ကိုခေါ်ဆောင်ကဘုံဘီကိုလာခဲ့ကြလီတော်တယ်လမ်းခင်းရောက်တဲ့အချိန်မှာတော့ဆရာကြီးသူရေသက ဥထင်ကြော်နေရအရင်ကတည်းကသိခဲ့ပူတာလားမောင်ဒီမောင်ရင်းရင်နေနေတော့မဟုတ်ပေမဲ့သိချင်တဲ့အစင်းတော့ရှိပါသေးဆရာကြီးအင်းသူရေးလိုက်တဲ့စောင်းကျုပ်ဖက်ကြည့်ပြပါပြီသူကိစ္စတိမ်မြောင်နေတဲ့နဲ့လွယ်မြောင်နေတဲ့ခက်ခဲတဲ့ကိစ္စမျိုးပဲဒီလူကဆက်ရှင်တရားသူကြီးဘွားနဲ့ׂစာရုတစ်ယောက်ကိုချိုးဖိခဲ့မိရဲ့ဒေစာသူကသူ့မောင်ပဲနဲ့အသက်ခံရလို့မကျေနပ်ဘူးဒါကြောင့်ဝိညာဉ်ဘွားကနေသူ့ဒုက္ခမျိုးမျိုးလာပေးနေရမှာမဟုတ်လားမှန်ပါရဲ့ဆရာကြီးစာရုကြီးရဲ့ဝိညာဉ်က သူစီကိုရောက်လာပြီးတော့သူ့သေးသူအသေးဆုံးနဲ့တေးရမယ်လို့ကျိန်ဆိုပါတယ်။မကြသေးခင်မှာသူ့ရင်သားလေးတိတ်ဆုံးသွားခဲ့ပါရဲ့။ဘဲပုံဘဲနိတေးခဲ့တာလေမောင်နီမောင်။သူ့စာထဲမှာရေးထားတဲ့အတိုင်းဆိုရင်တေးဝန်ကအတော်လေးကိုဆန်းနေ။အိမ်မထဲမှာလို့လိုစာရုပ်ကြီးအဝွင့်ညာရောက်လာပြီးရင်သူ့လည်းပဲမှာကြောကွင်းဆွတ်ပြီးတော့တေးရတယ်လို့ဥထန့်ကြောလိုတအိမ်သားလုံးကိုလေအဲလိုမျိုးတေးရမယ်လို့ကျိန်ဆိုတဲ့လေ။ကလေးရပြစ်စောင်းတစ်ခုပေါ်လဲကျသွားလိုက်တာပြစ်စောင်းကကျိုးပြတ်ပြီးတော့လဲရင်းကိုလာပက်လို့ လဲပေးဧပြီတော့တည်တော့တာတဲ့အံ့ဩစရာပဲအဲ့ဒီပုံတိုင်းဆိုရင်တော့တို့မိသားစုတွေဟာစာရုပ်ရဲ့ဂျိင်စာတိုက်ဖြစ်နေကြပြီပေါ့အဲ့ဒီတိုင်းလေပုံတွေတက်လို့မရသေးပါဘူးစာရုပ်တွေကရော့ကီရီနေတော့မတူဘူးတို့တို့တခုခုလုပ်မိမယ်ဆိုရင်အဲ့ဒီသူဂျိင်စာတိုက်လေးရှိသေးတယ်ကိုပန်ကောင်တို့တို့ဂျိင်စာဆိုတဲ့တိုင်းလေးဖြစ်ကြတာများပါတယ်အဲ့လိုဖြစ်ရတဲ့အကြောင်းရင်းတွေမှာဂျိင်စာစုခင်ရတဲ့သူရဲ့ဥပဒေအကြောင်းဖြစ်တဲ့ပရောကလည်းတော့လောက်ပါလေမှန်ပါတယ်ဆရာကြီး အေးနိယားမှာရှိကြတဲ့လူတော်တော်များကစာရုပ်တွေကိုတကောဆွားရှိတဲ့သူတွေဆိုပြီးတော့ကြာရွကြတာသူတို့ကမြင်ရင်ဝေဝေးရရှောင်းချနေမပတ်သက်ချင်ကြဘူးမလွဲသာလို့ပတ်သက်မိရင်တော့မှစိတ်ထဲမှာတမျိုးခံစားကြရတယ်စာရုပ်တွေရဲ့ခြင်းစားထိရောက်တယ်အဲ့လိုအယူဆရှိနေခြင်းဟာကို့အွဲ့တပန်းရှုံနေခြင်းပဲလေမဟုတ်ဘူးလားမှန်ပါရဲ့ဆရာကြီးတိုက်ပွဲတစ်ခုမှာတိုက်ပွဲမဆ ாக င်ကြဲကကြာရွနေခြင်းဟာတဝက်ရှုံနေလို့အဆိုးရှိတယ် အစကတည်းကစာတူးတွေချိန်စားစိုးမအောင်ကြုံနေခဲ့တဲ့သူတွေဟာတခခုဖြစ်လာတာနဲ့ဥပရဲ့ရောက်တော့တာအမှန်ပဲလေ။အေးလေ။ဟိုရောက်တဲကဥထိန်ကျော်နဲ့တွေ့ရရင်တော့ဒေထပ်ပေါ်ပြီးတော့သိရမှာပေါ့။သို့တော်လေအခြေအနေကသူတို့ထင်သလိုတော့ဖြစ်မလာခဲ့ပါပဲ။ဘာလို့လဲဆိုရင်တော့ဥထိန်ကျော်ပေးထားတဲ့လက်စာပေးထားတဲ့ခေါနဆောင်ပြိုင်တိုက်နေကြရောက်တဲ့အခါဥထိန်ကျော်နဲ့မတွေ့ရတော့ပဲ။ဥထိန်ကျော်နောက်ဆုံးရေးသားခဲ့တဲ့မှတ်တမ်းစာအုပ်တို့သာဖတ်ရတော့တယ်။ညီမောင်တို့ရောက်သွားတဲ့ရက်မှာ ဥထင်ကြော်တရားသုံးသွားခဲ့ပြီးတော့ရက်လေစွန့်သွတ်ပြီးရဲ့နေ့ို့တာရောင်ရှိခဲ့ကြခြင်းတာဖြစ်ပြီးသူရဲ့ဇနီးဖြစ်သူမေရီခေကတော့နေမောင်တို့ရောက်လာတဲ့အတွက်ဝမ်းသာနေတာဆီယားတို့ခုလိုရောက်လာတာကျမဖြင့်တိတ်ပြီးတော့ဝမ်းသာတာပဲဒါပေမဲ့သူကတော့မရှိရှာတော့ပါဘူးဒီစကားကြတာစိတ်မကောင်းပါဘူးဗျာကျွန်တော်လဲသူရေးလိုက်တဲ့စာရောက်ပေမဲ့ချက်ချင်းမရနိုင်เจ้าသူ့ဘယ်တော့ကသုံးတော့တာလေဒီကနေ့တလားဖြစ်ရနေပဲဘယ်ပုံဘယ်နည်းသုံးတော့တာလေတစ်စိမ့်တော့ပြောပြပါလား ဟုတ်ရီမာသူရေးထားခဲ့တဲ့မှတ်တမ်းစာအုပ်ပါရှင်အဲလိုပြောတာဥဒင့်ကျော်ရေးထားခဲ့တဲ့မှတ်တမ်းစာအုပ်ကိုထုတ်ပေးတယ်မေရီခန်ကဏီမောင်တို့အတွက်တဲခုနေထိုင်တဲ့အခန်းတွေကိုစီစဉ်ပေးတယ်သူရဲ့ညမာဖြည့်သူမြမတရအစားအသောက်တွေကိစ္စကိုတာဝန်ယူဆောင်ရွက်ပေးတယ်ဏီမောင်ကအဲ့ဒီအတွက်မိမိအခန်းတွင်းကိုရောက်တဲ့အခါဥဒင့်ကျော်မှတ်တမ်းတွေကိုဖတ်ကြည့်တယ်မှတ်တမ်းတွေမှာသူ့ဘာဝမှတ်တမ်းတွေဆိုရယ်မှာပီးအ धिक အရေးကြီးတဲ့မှတ်တမ်းမှာ၎င်းတို့ ပါစတာပူမျိုးကိုရောက်ပြီးတဲ့နောက်ပိုင်းရေးသားထားတဲ့မှတ်တမ်းတွေသာဖြစ်ပေတယ်။ဆရှင်တရားသူကြီးဘွားနဲ့စာရုပ်တစ်ယောက်ကိုလူတန်းမှုနဲ့ကြိုးဖိခဲ့ပြီးတဲ့နောက်ပိုင်းရေးသားထားတဲ့မှတ်တမ်းတွေမှာစိတ်ဝင်စားစရာကောင်းလာတယ်။စာရုပ်ကြီးတေဆုံးသွားပြီးတဲ့နောက်ပိုင်းဝိညာဉ်ဘွားနဲ့လာရောက်တဲ့ပုံတွေ၊ချိန်စာစုံမှုတွေ၊ဝိညာဉ်လောကသားတွေနဲ့အမျိုးမျိုးခြောက်လှန့်မှုခံရပုံတွေနောက်ဆုံးတာဖြစ်သူဝဏ္ဏကျော်ထူဆန်းစွာတိုက်ဆိုင်စွာတေဆုံးရပုံတွေကိုနှိမ့်စင်မှတ်တမ်းတွေနဲ့ရေးမှတ်ထားလေတယ်။ နောက်ဆုံးမှာတော့နေမောင်တို့ထံစာရေးအကြောင်းကြားတဲ့ထိပ်ပါပါလာတယ်။အဲ့ဒါရဲ့နောက်ဆုံးအမှတ်တမ်းရတော့နောက်ဆုံးတော့ကျွန်ုပ်တီသူ့လက်တွင်မှမလုံးနိုင်တော့ပြီ။သူကြီးတနှုတ်စီကိုရောက်လာပါပြီ။ဒေါတာတကြီးနဲ့ကြည့်ဆုပ်နေတယ်။တေရငါလက်ကလွောက်လို့အမျိုးမျိုးကြံစီနေတယ်။ဒါပေမဲ့လုံးဝမလုံးနိုင်ဘူး။အမှန်တော့တင်းယောက်ဒုက္ခအမျိုးမျိုးခံစားစေပြီးတော့မှတေရကိုကျိန်ဆဲထားခဲ့တာ။အခုတော့ရပ်ပိုင်းအတွင်းမှာပဲတင်းဝင့်ညိုလာခေါ်ရပါလေမိ။ အဲ့လိုမျိုးလာရောက်ပြောဆိုချင်တာဖြစ်ပေတယ်။အရင်ကလာရောက်ထိုင်ထတာရရှိနေတဲ့နေ့တနေ့အဝေးစီမှာခွဲဥတံတွေပေါထွက်လာတယ်။နိုင်ကြည့်လိုက်တော့ဆတဲ့နိုင်ရှိနေပြီ။အဲ့ဒီခိုက်မှာအပြင်းမမခေါ်တံလိုလိုကြားလိုက်တယ်။ဝရဏအောင်မှာဖြစ်ဖြစ်တဲ့တန်းတခု။တဲ့ရဲ့တဲ့နေရောက်ပြီ။အောက်ကစင်းနေတော့ကျွန်ုပ်မှာမှင်တမ်းမိနေသူပမာဓာမမဟုတ်အဲ့ပြုံနေရာကနေရောင်ရှိထလာသူပမာလေကနေအောက်ကစင်းသွားတယ်။ ပြန်ထားတဲ့တကားအနေအပြင်ကိုကျွန်ုပ်ထွက်သွားနေတော်တယ်။ဖြိုးဖြိုးတရန်ကနောက်ကနေလိုက်ခဲ့ပြီတော့လို့ပြောပြီးသူ ਆ ရှိရနေရှောက်သွားရာကျွန်ုပ်မှာစိတ်ညို့ခံထားတူပမာမငင်းနိုင်တော့ဘဲနဲ့နောက်ကနေလိုက်သွားရနေတော်တယ်။ဒီလိုနဲ့ခြံဝင်းခြေကြီးရဲ့တနီယခော့ဆောင်သွားတာတခြားမဟုတ်ဘဲအုတ်ခုတ်ပြေရှိတဲ့နေရာတွင်ဖြစ်ပြီတယ်။အဲ့ဒီနေရာရောက်တဲ့အခါမှာတော့ကျွန်ုပ်ဟာနှာခေါင်းနဲ့မှာသွေးညင်းနှဲ့တွေလိုက်ပြီးတော့ဝင်လာတယ်။ဒုစေကမှုအတန်တစားလေးမှထွက်လာတော့ပြီ။ နောက်ဆုံးမှာတော့မဲမဲတဲ့ရန်တွေကကျွန်ုပ်ကိုယ်ကိုဝိုင်းဝန်းချုံအောင်ကတဏီအောင်ဆွဲခေါ်သွားတယ်တခြားမဟုတ်ဘဲတပင်တပင်အောက်ကိုခေါ်သွားချင်တာဖြစ်တယ်တက်တွင်ပေါ်မှာဂျိုးပြာမှာအသုံးပြတဲ့ဂျိုးခွင်တစ်ခုတန်လန်ကြနေတယ်အဲ့ဒီဂျိုးခွင်ကိုမြင်တာနဲ့ကျွန်ုပ်အနေနဲ့မဟုတ်ချတိရအောင်မျိုးသိတဲ့အတွက်အကြောက်ခံရုံးတော်လည်းမရတော့ဘူးအဲဒီနောက်ဂျိုးစားကိုဆောင်းဆွဲကဆွဲတင်လိုက်တယ်အဲ့ဒီခါကျမှကျွန်ုပ်ရဲ့အတန်အာငိးထွက်လာတယ်တပြိုင်နက်ထဲအိမ်မက်စိုးမှနိုးလာတဲ့အိမ်မက်က နုနုလာချင်းမှာကျွန်တော်တရားမိတဲ့အရာလေဘင်းပေါ်မှာစ조사တချောင်းရောက်နေကျင်တာဖြစ်နေတယ်ကျွန်တော်တို့အချိန်များစွာမကြုံတော့မနဲ့တရားတော်မှာဖြစ်ကြောင်းရိပ်မိတယ်ဒါကြောင့်အခုမှတ်တမ်းကိုနောင်လာနောင်သားတွေအသိတရားရစေဖို့အတွက်နောက်ဆုံးရေးသားခဲ့ကျင်တာဖြစ်ပြီးမှတ်တမ်းကအရင်ညရာအောက်မှာအဆုံးသတ်သွားပြီးအောက်မှာသူရဲ့လက်မှတ်နဲ့အမည်ကိုရေးထိုးထားနေတယ်မရိကန်ပြောပြကြတဲ့အရာနောက်တနည်းနဲ့အိယာမှာထားစေမထားနိုင်တဲ့အတွက်ဥဒင်ကျော်ခန့်ကိုတွားရောက်ကြည့်တဲ့အခါ ကြရင်ပေါ်မှာမလုံးမရှက်ရှိနေတာကိုတွေ့ရတဲ့အတွက်အနည်းို့သွားကြည့်တဲ့အခါမှာတော့ဥထင်ကြော်တိုရသေဆုံးနေတာကိုတွေ့ရတယ်။သူ့ရဲ့အလဲပင်ပေါ်မှာကလန့်ဖြတ်တနေတဲ့ကြိုးတချောင်းကိုတွေ့မြင်ရတဲ့အတွက်ယိုကျိလိုက်တဲ့အခါမှာအဲ့ဒီကြိုးမှာသွေးတွေဝန်းနေပြီးသွေးစက်တွေကမှတစက်စက်ကျနေတာကိုထိတ်လန့်ဖွယ်အောင်မြင်တွေ့ရလေတော့တယ်။ဒီအကြောင်းအရာရရဆိုရင်တော့ဥထင်ကြော်အမှတ်တမ်းလေးမှာရေးထားတဲ့အကြောင်းတွေနဲ့အမေရိကန်ပြောပြတဲ့အကြောင်းအရာတွေကဖြစ်နေတော့တယ်။ဒီမှာမှာအမှတ်တမ်းတွေကိုဖန်ရင်တွေ့တုံးစရာများစွာရှိနေတာ။ ညနေပိုင်းရောက်လာပြီးမှပတ်ဝန်းကျင်တစ်ဝိုက်မှာတိတ်ဆိတ်ငြိမ်သက်လျက်ရှိတယ်။ညီမောင်ကကရင်ပေါ်မှာလဲလျောင်းရင်းနဲ့စဉ်းစားနေတာအဲရီခိုင်းမှာမှန်တကားကိုတစုံတစ်ယောက်လာပုန်းနေတဲ့တပြက်ပြက်ဆိုတဲ့အတန်ကြားထဲတွင်လှည့်ချင်းလိုက်တယ်။အပြန်ဘက်မှာဝိုးတော်အလိယောင်ကမှန်တကားကိုလာရောက်ထည့်ဟနေတာညီမောင်တနက်ကိုယူပြီးခြေတမ်းမကြောက်အောင်ထပရင်ဖောင်လေးကိုကတ်သွာလိုက်တယ်။ကြားနေရတဲ့အတန်မှာလက်မဲကြီးရဲ့နဲ့မှန်တကားချက်ကိုတပြက်ပြက်နဲ့ပုတ်နေတဲ့အတန် ဒေတာတားကြီးလိုက်တဲ့အခါလင်းတို့တကောင်ပြမှန်းသိရကလေးတော့တယ်။ညီမောင်လေးမှန်တကားဖွလဆာနဲ့ပြန်မပိတ်တော့ဘဲနဲ့အဲ့ဒီညံမှာရက်အပြင်ကိုလှမ်းကြည့်လိုက်တယ်။သူ့အတွက်ပေးထားတဲ့ခန်းမှာခုနှဆောင်ပြန်အခန်း၄ထဲမှာတခန်းဖြစ်ပြ။အဲ့ဒီခန်းမှာလှမ်းကြည့်မိဆိုရင်တော့အပြင်ကိုထွက်နေတဲ့တခြားခန်းတွေကိုလှမ်းပြီးတော့မြင်နိုင်တယ်။ဆရာကြီးသူရဲဆာအတွက်ပေးထားတဲ့ခန်းမှာမီးအောင်ရှိတော့လေတခြားခန်းတွေကတော့မီးအောင်မမီးရပါဘူး။အပေါ်မှာလှမ်းကြည့်မိဆိုရင်တပ်ပင်တွေအုံဆိုင်နေတဲ့အဲ့ဒီနေရာဘက်မှာ မေယောင်ရှိတဲ့အတွက်တပ်ပင်ရိတ်တွေကြောင့်မောင်းမနေတာ။နေမောင်လန်းကြီးနေစမှာခြံဝင်းတောင်းတနေရာစီကနေရေခနေရေခနေဖြတ်သွားတဲ့မဲမဲတရံတွေကိုတရိပ်ပြုံရည်တယ်။နေမောင်ပရင်တကားကိုဖွင့်အောင်လမ်းမြင်နေဟန်နဲ့အမောင်းရိတ်တွင်းကိုဝင်ရောက်ပြောက်ွယ်သွားကြလို့ရတယ်။နောက်တနေ့မှဆရာကြီးသူရိစာဥပ္ပန်ကောင်းတို့နဲ့တွေ့ခဲ့။ညအဋ္ဋိကြောင့်နေထူဆောင်းမှုတွေကိုပျော့ပြားနေတော်တယ်။အဲ့ဒီခါဆရာကြီးသူရိစာကဥဋ္ဌံကျော်ဆိုတဲ့သူတရားရဲကိစ္စမှာတန်မာတော့မဟုတ်နိုင်ဘူး။ တခြားနောက်ဆက်တွေပါရှိနေတယ်ပုံရတယ်။ဘလို့နောက်ဆက်မျိုးလဲဆရာကြီး။ချုပ်ထွတ်စားမိတာတော့၃ခုရှိတယ်။တစ်ခုကဝိညာဉ်တွေရဲ့နောက်ဆက်မှုနောက်တစ်ခုကကယံကံရှင်ကိုယ်တိုင်ဥပါဒံအစွဲရောက်တဲ့တစ်ခုနဲ့ဒါအပြင်တခြားပြော်ကအနောက်ဆက်တစ်ခုခုလည်းပါလိုက်အောင်ပဲလို့ထင်တယ်။တခြားနောက်ဆက်ဆိုတာဘလို့ဟာမျိုးလဲဆရာကြီး။ဥပမာဝိညာဉ်ချောင်းလန်တာတို့စိတ်ကြယောင်ချာချဖြစ်အောင်လုံနိုင်တာပေါ့။ဒါပေမဲ့တတော်မလုံနိုင်တာတွေအများကြီးရှိပါတယ်။ ဥထွံ့ကြရဲ့မှတ်တမ်းကိုမောင်နှမဖတ်ပြီးပြီမဟုတ်လားဟုတ်ကဲ့ဖတ်ပြီးပါပြီကိုပန်ကောင်းရော့ဖတ်ပြီးပြီမလားဖတ်ပြီးပါပြီဆရာကြီးဖတ်တော့ထူးခြားတဲ့တွေဗားရီတွေ့ရတယ်လေတချို့ဖြစ်ရတဲ့မှာဝိညာဉ်တွေဖြတ်နေတာမဟုတ်ဖ ೇನೆ လူရဲ့ဥပဒဏ်ကြောင်ဖြစ်နေရအောင်လဲတွေ့ရတယ်တတထထူးဆန်းတာကတချို့ဖြစ်ပျက်တွေမှာဝိညာဉ်လောက်တာမဟုတ်ဖ ೇನೆ တရှိလူသားတွေကဖြတ်ပြီးနေရလို့ယူဆလို့ရတာတွေကိုလဲတွေ့ရပါတယ်ဆရာကြီးခန္ဓာပေါ်မောင်နှမရေအခုကိစ္စအတ္တမှန်ကိစ္စမဟုတ်ဘူး အလွန်ကိုတိမ်မွေးတဲ့ကိစ္စမျိုးပဲတတိတော်မလစ်ကြစီနေဒလုံနဲ့ဧကန်းဆောင်မှာမေရီခင်းတို့ညီမနဲ့တွေ့တဲ့အခါမှာမေရီခင်းက"ဆရာတို့ရောက်လာတော့ကျမဖြစ်တဲ့ပြီးတော့အားရှိတာပဲ။မောင်းရင်ဘသူအကူရမယ်မသိအောင်ဖြစ်နေတာ။အဖေတော့တော့ဘုံဗီမာလာနေဖို့ခေါ်ပါရယ်။ဒါပေမဲ့ကျမမနေချင်ဘူးလေ။ကျမသားနဲ့ယောက်ျားသုံးတော့ခဲ့ကြတဲ့နေရမှာပဲဆက်နေမှာပါ။တခုပဲတောင်းပန်ချင်ပါတယ်။ပြောပါ။တခြားတော့မဟုတ်ပါဘူး။ဆရာတို့ချက်ချင်းပြန်မသွားကြဘဲနဲ့" ကျမသားလေးနဲ့ရောက်ကြတော့ဘသူတွေတက်တယ်ဆိုတာတဆိုင်လစုံစမ်းပေးကြပါအောင်ရှင်အဲ့ဒီအတွက်စိတ်မပူပါနဲ့မမမီရီခေကျွန်တော်တို့ကလည်းဒီလိုရောက်လာကြတာချက်ချင်းမပြောင်းကြသေးပါဘူးဒီမှာလိုအပ်တဲ့အကူအညီရှိတာအကူအညီပေးပါဓာတ်ထထဒီတိုင်ကြီးကဆောက်ထားတဲ့ပုံစံတမျိုးပဲနော်ဟုတ်တယ်ဖဖေရသုတ်စိတ်ကူနဲ့ပုံဖော်ပြီးတော့ဆောက်ထားကြတာလေဒါသမီးတွေမြေးတွေကိုအဆောင်တွေမှာထားပြီးမိဘတွေကအလဲမနေရင်အားလုံးတစုတစည်းရဲ့နေလို့ရအောင်လို့စီစဉ်ပြီးတော့သုတ်စိတ်ကူနဲ့ဆောက်ထားကြတာ ဒီချမ်းရရအရင်ကလေးကပိုင်ခဲ့တာလားမဟုတ်ပါဘူးဒီချမ်းကျေရမဟာရာဇာကြီးတယောက်ပိုင်ဆိုင်ခဲ့တဲ့မြေမဟာရာဇာကြီးမရှိရတော့မှသူမိတာဇူရီယာရောင်းလို့ဖပြေရဝယ်ယူခဲ့တာပဲလေအဲ့ဒီတောင်းများအမေရိကန်တိတိမြပြောပြပါလားအဲရီခာမှာအမေရိကန်ကသူသိတဲ့အကြောင်းအရာတွေကိုပြောပြနေကြတယ်နှဲတန်းကြတဲ့အခါမှာတော့မေရိကန်ရဲ့မိဘတွေကခြံထဲတိုင်းဟန်ကြီးကိုဝယ်ယူလိုက်တယ် အဲ့လိုဝဲယူပြလိုက်တဲ့နောက်ပိုင်းမှာမူလအင်ကြီးကိုခொနဆောင်ပြန်အင်ကြီးဖြစ်နေပြုတ်ပြင်းပြောင်းလဲတာနေထိုင်ခဲ့ကြကျင်းတာဖြစ်နေတယ်။ဒါလို့ဖြင့်ခொနဆောင်ပြန်အင်ကြီးမှာနောက်မှပြုတ်ပြင်းထတာဖြစ်ပေမဲ့အလဲမရှိနေတဲ့အင်ကြီးကတော့မူလမဟာရာဇာကြီးဆောက်ခဲ့တဲ့အင်ပေါ်လी။ဟုတ်ပါ रे ဆရာ။အဖေကမူလအင်ကြီးကိုသဘောကျတာနဲ့မဖြတ်ဖြစ်ဖယ်နဲ့ဒီတိုင်းပဲထားပြီးနဘေးမှာ6ဆောင်ကိုပြန်ပြီးတော့ဆောက်ခဲ့တာ။တတ်တက်တခုတော့မေးပါရစီ။မေးပါဆရာ။ ဒီမှာရှိတဲ့ခြံဆောင်တွေခြံလောက်တမားတွေကအသက်ခေါ်ထားတဲ့ໂຕတွေလားဒါမှမဟုတ်ရင်အရင်ကတည်းကလူဟောင်းတွေပဲလားလူသစ်တွေမဟုတ်ပါဘူးမဟာရာဇာကြီးလက်ထက်ကတည်းကလုံးလာခဲ့ကြတဲ့လူဟောင်းတွေသူတို့อ่ะဒီမှာလုံနေကြဆိုတော့ဒီခြံကြီးကိုဝယ်ပြီးတဲ့နောက်မှာသူတို့ပဲဆက်ပြီးတော့ခေါ်ထားတာပါကျမတို့နဲ့အတူတူပါလာတာကအိမ်စီတွေနဲ့ကလေးဒိတ်နာနေတွေပဲရှိတယ်အခုလို့ပြောပြပြတာဂျေဆုတမားတွေဆီအောင်လဲမှတန်းတွေကိုဖတ်ပြီးကြားပြီးဆိုတော့ကျမတို့မိသားစုတွေကြုံတွေ့နေကြရတဲ့အန်ရီစိုးတွေကိုသိတော့ရပေါ့ အခုဆိုရင်တားလေးလေးဒီကျမယောက်ျားလေးတေးခဲ့ကြပြီဆိုတော့ကျမနဲ့တမီးလေးပဲကျန်တော့တယ်ကျမတို့တမီးကို DNA ကြည့်ရရည်လို့အောင်လို့ကုញကြီးပြပါဆရာရဲ့အဲလောက်လည်းမစိုးရိမ်ပါနဲ့မေရီကင်ကျွန်တော်လည်းဥထွန့်ကြောင့်အကူကြီးတောင်းထားတဲ့ကိစ္စကိုကုញကြီးဖြေရှင်းပေးဖို့အတွက်ရောက်လာကြတာပါဥထိန်ကြောင့်မရှိတော့ပေမယ့်ဒီမှာကြုံတွေ့နေရတဲ့အန်နီရီတို့တော့တတ်နိုင်သမျှဖြေရှင်းပေးတော့မှာပါဒီစကားကြားရတာဝမ်းသာလိုက်တာဆရာရေကျမတို့လည်းရင်ရင်နေနေမေဘီလို့ပဲခေါ်ကြပါ ဒါအစ်မညီမလေးပါသူ့နမယားမြားမဒီလို့ခေါ်နေအိမ်နာမှာတော့ဥပံကောင်းတဲ့ဆရာကြီးဒိုရီဆာတို့ကခြံဝင်းအတွင်းကိုလှည့်ပတ်ကြည့်ရှုရန်ဆင်းသွားတယ်အခန်းထဲမှာနေမောင်တယောက်ထဲတာကြံနေတဲ့ခါဖြစ်နိုင်မယ်ဆိုရင်ကျွန်တော်ဒီခြံဝင်းထဲမှာအလုအလုံနေတဲ့အလုပ်သမားတွေအားလုံးကိုတွေ့ချိန်မှာရေရပါတယ်ဆရာညနေပိုင်းအလုပ်သိမ်းတော့ကျွန်မအားလုံးကိုခေါ်ပြပါမယ်တကယ်လို့သူတို့ရောက်လာပြီဆိုရင်လေကျွန်တော်တို့ကဒီအိမ်ကြီးအတွက်စောင့်ရှောက်ပေးမယ်လို့ပြောထားပြီကောင်းပါပြီပြောထားပြပါမယ် အိုင်နောက်နေမောင်မှာခြံဝဲတွင်းကိုဆင်းလာခဲ့လိုက်နေတော်တယ်။အိမ်ကြီးရဲ့အနောက်ဖက်မှာကလားလုတ်တမာရည်နေတဲ့တံလျရာကြီးရှိပေတယ်။အဲ့ဒီတံလျရာကြီးမှာမိမနဲ့ကလေးတွေသာရှိပြီးတော့တခြားကလားတွေကမတွေ့ရဘဲနေမောင်ကိုမြင်တော့တံလျရာတွေတွင်းကိုဝင်ပြေးသွားကြလိုက်တော့တယ်။တပြေပြေနဲ့ပတ်ပြီးတော့ရှောင်းလာရာအဆောင်တစ်ခုကြားထဲကိုကွဝင်လိုက်တာနဲ့လူတစ်ယောက်နဲ့ဝင်တိုးတော့မှလို့ဖြစ်သွားတယ်။အယံမောင်မြင်မှပဲတန့်ခိုင်လာတဲ့ကလားလူမျိုးတစ်ယောက်သူကတောက်ကြီးကိုဂိုင်း နေမောင်ရှိရာကိုလျှောက်လာပြီးတော့ချက်ကိန့်အိတ်ထဲမှာလမ်းတစ်ဖက်ကိုအပြင်ကိုထောင်းလိုက်တယ်။ခမ ्या ကဘူးလေ။ငါ့အဲ့တဲ့တယောက်ပဲ။အဲ့ဒီကအိမ်ပေါ်မှာမနေပဲနဲ့ဒီနေရာဘာကြောက်လာတာလဲ။နေစက်မအောင်။မင်းကဘူးမလုံငေါ့အမိတ်ပေးနေရတာလေ။ကျောက်ကဒီခြံဝင်းတစ်ခုလုံးကိုတာဝင်ရဆောက်ရှောက်နေရတဲ့သူပဲလေ။အဲ့လိုဆိုရင်ကိုလုတ်ကိုလုတ်တခြားကိစ္စအဝင်းမလျှုံနဲ့။နေမောင်ရဲ့စကားကြောင့်ခြံဆောင်ကလာမှာတရှူရှူတရှဲရှဲနဲ့ဒေါသဖြစ်သွားဟန်ရှိနေတယ်။ ငါမျိုးတက္ခားလေးပြောခဲ့မယ်။ခြံဆောင်ကခြံဆောင်အလို့ကိုပဲလို့ကိုနဲ့မဆိုင်တဲ့အလို့ကိုလုံမဲ့ဆိုရင်ဒုက္ခရောက်လိမ့်မယ်။အဲ့ရခိုက်မှာပဲတိုင်ခွေတဏီယာနေပြီးတော့ကလာဖိုးကြီးတယောက်ထွက်လာတယ်။အဲ့ရဖိုးကြီးကိုမြင်တဲ့အခါတကောက်ကင်ထားတဲ့ခြံဆောင်ကလာဟာမျက်နာတစ်ချက်ပြတ်သွားပြီးတခြားဘက်ကိုထွက်သွားတယ်။ဆရာကဘသူပါလဲ။ကျွန်တော်ကဒီအိမ်ကြီးကဦးထင်ကျော်ရဲ့မြေးဆွေပါ။သူ့ရဲ့နာရေးတရင်ကြောင့်လို့ညီမပြရနေရောက်လာတာဓာတ်ထခင်ရပါဘူးလေ။ เจ้านําเมย์โกช़လို့ခေါ်တယ်ဗမာလိုတော့ဥတီဝါလို့ခေါ်ပါတယ်မဟာရာဇာကြီးရှိစဉ်ကတော့အရေးပါအရာယောက်ခဲ့တဲ့လေယုံတော်ကြီးတရားပေါ့အခုမဟာရာဇာကြီးကလည်းမရှိတော့ရင်တော့ပါကျမ်းမာရည်ကလည်းမကောင်းတော့ဒီမှာပဲမိခေါ်ပြီတော့နေရတဲ့သူတတ်တတ်ဆွဆွကလာဆရာလေးကိုဘာရင်းမြတ်မချေဝင်ငတ်ဆတ်ဆန်နေရလေးဘာမှမဟုတ်ပါဘူး तू မသိလို့ပါ तू ນໍາเมย์ဟတ်ကာလို့ခေါ်တယ် तू อ่ะခြံဆောင်တရားပါပဲဒါပေမဲ့အရက်လေးဝင်လာရင်နည်းနည်းစိုးချင်တယ်တကယ်လို့ तू อ่ะမချေဝင်ငတ်ဆတ်ဆန်တွားရင် ကျုပ်ကပဲတောင်းပန်ပါရယ်ရပါတယ်တောင်းပန်စရာမလိုပါဘူးတတဆရာတို့ကဒီမှာဘလောက်ကြာကြာနေမှာလဲဟင်တခြားလူကိစ္စလေးတွေလည်းရှိနေသေးတာဆိုတော့နည်းနည်းကြာမယ်ထင်ပါရယ်ဒီမှာရောက်နေတဲ့အချိန်တန်မှာလိုတဲ့အခွင့်အရေးကျုပ်ကိုပြောပါတတ်နိုင်သမျှအကူအညီပေးပါမယ်ကောင်းပါပြီနီမောင်ကခੁနဆောင်ပြိုင်တိုက်နယ်ကြီးကိုတပတ်လည်အောင်လိုက်ကြည့်ပြီးတော့မှအိမ်တွင်းကိုပြောင်းဝင်လာနေတော့တယ်အဲ့ဒီအိမ်ကြီးကိုရောက်ခဲ့ပြီးတော့တပတ်ခန့်ကြာတဲ့အခါမောင်နှမ ကျောက်တုတ်ဟိမွင့်နာတောင်ကြီးကိုသွားကြရအောင်လေဘတ်ဘွတ်သွားပါလေဆရာကြီးယောဂီကြီးတုံးနဲ့တွေးဖို့သွားကြလိမ့်မယ်ဟိမွင့်နာတောင်ဆိုတာအကျေးကြီးရေယောဂီတွေဆိုတာလေသူတို့နေခြင်းနေနေရာမှာနေကြတာဆိုတော့ဘလုံးလုံးရှာတွေ့ပါမှာလေဆရာကြီးမပူပါနဲ့ဗျာသူ ਨੇ ဆက်တွေရပြီပါ ಬಿ သူရှိမဲ့နေရာကိုလဲတည်ပြီပြလေဘလုံးဆက်တွေရတယ်ဆိုတာတဆိုင်လောက်ပြောပြပါအောင်ဆရာကြီးရေကျောက်တုတ်ကိုစိတ်ချင်းဆက်တွေရဖို့အရင်စူးစမ်းရပါတယ်ယောဂီကြီးတွေ ਨੇ လူချင်းတွေ့ရဖို့ဆိုရင် သူတိ之下之下ု့နဲ့စိတ်ချင်းဆက်သွင်းနိုင်မှုအရင်ကြ啦啦ိုးစားကြရတယ်လေစိတ်ချင်းဆက်သွင်းရအောင်မှသူနဲ့လာတွေ့ဖို့ခွင့်တောင်းရတာပေါ့အဲ့တော့ तू ကဘာပြောတယ်လဲဆရာကြီးကျုပ်တို့ကသူနဲ့လာတွေ့ဖို့ခွင့်တွေးတဲ့အနေနဲ့နှင်းကြပန်းတဝင်းလက်ဆောင်လာပေးထားတယ်နှင်းကြပန်းမှာဟင်းမွန်းတာတဝန်းလုံးမှာပွင့်နေတဲ့ပန်း၄နေတာဖြစ်နေတယ်အံ့ဩစရာပဲဆရာကြီးရဲ့ဒါလို့နှင်းကြပန်းမျိုးဆိုတာတမန်လူတွေမရနိုင်ဘူးလေဟုတ်တယ်ကျုပ်ကယောဂီရာပေးထားတာသူကိုယ်တိုင်ရောက်လာတာလားရင်မဟုတ်ဘူးသူရဲ့ဝိညာဉ်ရောက်လာတာ အဲ့လိုဆိုရင်တော့ကြွချလာပါပေါ့ဆရာကြီးရေကျွန်တော်မေရီခင်းကိုပြောပြီးတော့အစိတ်စက်လုံးခိုင်းလိုက်ပါမယ်အဲ့လိုဆိုကာမေရီခင်းကိုအချိုအချောင်ပြောပြတဲ့ခါမှာတော့သူမကခင်းဝင်တာတောင်ချီရအောင်လို့ခြေကားတဆင်းနဲ့လိုက်ပို့ပေးနေတော်တယ်ဘယ်လိုလုပ်ကြမလဲဆရာကြီးနေရက်လဲဝင်တော့မယ့်တောင်ချီမှာတရအိတ်ပြီးတော့မှမနက်လင်းမှတောင်ပေါ်တက်ကြမလားကျုပ်တို့မှအိတ်ဆရာဆောင်ချင်အောင်မှမပါပဲနဲ့ဒီတိုင်းနေမယ်ဆိုရင်တော့သွေးခဲပြီးတော့ထေသွားမှာပေါ့ဒီညာပဲတောင်ပေါ်တက်ကြမယ်ကျွန်တော်တို့မှဘာလည်းနဲ့မှမပါဘူးဆရာကြီး တော်မတော်တာတနပ်မလို့ဘူးမိတာစွာအားပဲလိုတာနောက်ပြီးကျောက်စီမှာယောဂီကြီးပေးထားတဲ့နှင်းကြံပဲလဲပါလာတာပဲ။ဗာမြပူစရာရှိကလေးဒီလိုနဲ့တဏျာရောက်တဲ့အခါရှေ့ကိုခရီးဆက်သွားလို့မရတော့ဘဲနဲ့ကျောက်ဉျာန်ကြီးတို့ကစီတားလေးရှိနေတာကိုဆရာကြီးသူရိစအဲ့ဒီညမှာဝင်ထိုင်လိုက်လို့ရတယ်။နေမောင်းနဲ့ဥပန်ကောင်းတော့လဲမနည်းမွှေးမှဝင်ထိုင်လိုက်တယ်။အဲ့ဒီခိုက်မှာပဲသူတို့ရှိရာစီကိုတရွေ့ရွေ့တက်လာတဲ့တဏံတို့ကလမ်းမြင်ရပြန်တယ်။တခြားမဟုတ်ဘဲအလုံးရောအလျားပါကြီးမာလာတဲ့ တောင်ပို့မွေကြီးတကောင် गाय မောင်နီမောင်ကြီးကျုပ်တို့ထိုင်းနေရေသွေးခဲပြီးတော့သေသွားမှဆိုလို့ဆက်သွားခိုင်းရဖြစ်ရမယ်လမ်းပေါရှာကြအောင်ဆိုရဲ့အဲလိုပြောက၃ယောက်သားလိုက်လံကြิရှူကြလေတော့တယ်လို့နေတဲ့တို့တွေဆက်ပြီးတော့ခရီးဆက်ခဲကြရနှဲမုံနေကြနေတရွေရွေရှောက်လာတဲ့လူ၃ယောက်တရန်ကိုလှမ်းမြင်လိုက်တော့တယ်အချိန်လေးကိုလှမ်းကြည့်နေစမှာလူ၃ယောက်ကမလှမ်းမကမ်းကိုရောက်လာတယ်ခောင်းပေါ်မှာပေါဝါရီခြုံထားတဲ့ကလမားလေး၃ယောက်ဘသူတွေလဲ သမားတို့ဆရာတခင်ကအကျုံလှုပ်လိုက်တဲ့သူတွေပါဆရာတခင်ကပင်မလဲငမောင်းပြူလိုက်ခုန်မှာပါဆရာတခင်ရှေ့ရနေအောင်ငါတို့သိတယ်နင်တို့လမ်းပြပေးဆရာမလို့ကိုလမ်းကိုသွားကြအဲ့လိုပြောလိုက်တော့လေကလမားလေးတောင်းယောက်ကမသွားသေးပဲနေရွတ်ပေးပြီးတော့ရက်နေကြတာနင်တို့မသွားကြသေးဘူးလားငါတို့စီမှာဆရာတခင်ပေးထားတဲ့နှင်းကြဘန်ရှိတယ်နှင်းကြဘန်ကလမ်းပြပေးလိမ့်မယ်ဆရာကြီးဒူရင်ဆာကလက်သေးမှခြင်ထားတဲ့နှင်းကြဘန်ကိုထိုင်ပြလိုက်တော့မှာ ကြောက်လန့်တကြားနဲ့တွေးကြသွားလေရောတဲ့သူတို့ကနှင်းကြပင်ကဘာကြောင့်ကြောက်ရွံ့နေကြတာလဲဆရာကြီးလူဆက်တွေမှာမဟုတ်တာကြောက်ကြမှာပေါ့ဘသူတွေလဲဆရာကြီးသူတို့ပြောသွားတာပဲဂမုန်းဖြူလိုင်ကူတဲ့ဂမုန်းဖြူတွေဖြစ်မှာပေါ့ကြဲသွားကြအောင်ဆိုရဲ့ရှေးမှာနှင်းကြပင်ဝိညာဉ်ကလမ်းပြနေပြီသူနောက်ကလိုက်ကြအောင်ဆိုအဲလိုပြောကဝိုးတော်အမြင်နေရတဲ့အယိတ်တဏနာကိုလိုက်သွားကြလေရာရေခဲပြန်ကြည့်ကိုဖျက်ချောင်းနိုင်ကြပြီ ကြောက်ဆောင်တစ်ခုရဲ့တောင်ခြေကိုရောက်သွားကြရတော့တယ်။အပေါ်ဘက်မှာကြက်ကူပေါင်းဝတစ်ခုရှိနေပြီးတော့အရိကူပေါင်းဝမှာယက်နေတဲ့အယိတ်တရံတစ်ခုကိုလှမ်းမြင်ရပီတော့တယ်။တခြားသူမဟုတ်ဘဲဆရာသခင်ဘိဗတ်ကာနန္ဒပင်ဖြစ်ပေတော့တယ်။တောင်ရောက်တာအတွင်းကိုဝင်ခဲ့ကြရတယ်။ဂူတွင်းတနေရာမှာတော့မီးဘုံတစ်ပုံရှိနေပြီးအရိမီးဘုံနှပီးမှာအသက်ရွယ်ကြီးလာပြီဖြစ်တဲ့ယောဂီခြေတယောက်ကငြိမ့်သက်စွာနဲ့ထိုင်နေတယ်။ယောဂီကြီးကတော့ဆရာသခင်ဘိဗတ်ကာနန္ဒပင်ဖြစ်ပေတယ်။ သူရဲ့နာမည်လိုက်ပါလာတဲ့တတ္တဝါကြီးနှကောင်ကိုလှမ်းမြင်လိုက်တဲ့အတွက်ဏီမောင်တို့မှများဆွာအံ့ဩသွားတယ်။အဲဒီတတ္တဝါကြီးနှကောင်တခြားမဟုတ်ဘူးလန်ခီးမှတွေ့ကြရတဲ့ဝတ်ဝင်ဖြူကြီးနဲ့*=ကြီးဝင်ဖြစ်နေတယ်။တတ္တဝါကြီးနှကောင်ကဆရာသခင်နောက်ဖက်မှနှီးမွေးမှလိုက်လာကြပြီးတဲ့နောက်ဆရာသခင်ကဏီမောင်တို့ရှေ့အောင်ရှောင်းလာစဉ်သူတို့အားဂူတွင်းကိုဝင်သွားကြတယ်။ဒီဒီတတ္တဝါတွေကသူတို့အားဒီဂူထဲမှနေကြတယ်။တင်းတို့စီတို့တို့ရောက်လာသေးတယ်မဟုတ်လား။မှန်ပါရဲ့ဆရာသခင် တကယ်တော့သူတို့ရောက်လာတာတင်းတို့ရအောင်ဖို့မဟုတ်ပါဘူးလန်ခီမှအချိန်ကြာကြာနေနေရေသွေးခဲပြီးတော့ထေသွားမှဆိုလို့၆လနဲ့တဘောနဲ့လာကြတာအဲလိုပြောတော့မှတယောက်မျက်နာတယောက်ကြည့်ပြီးတော့ပြုံးလိုက်ကြလို့ရတယ်ဆရာသခင်ကသူရှောက်ဖွဲယူလာတဲ့သစ်သေးတွေကိုတွေးရတဲ့အတွက်စားကြတယ်ကဲတင်းတို့လာရင် किस्सा တော့ပြောကြပြီးတော့အိန္ဒိယကိုရောက်ရချင်းမှာမြစ်ဆွေတယောက်ကအကူအညီတောင်းလို့လာခဲ့ကြတာဖြစ်ပါတယ်သူကြောင့်အသိလို့ပါတယ်ဆရာသခင် တဲ့သောမိဘုံတွင်မှထွက်လာတဲ့မိကုံငွေကိုသာကြည်လေတော့ချိန်နေရင်မှပဲဥဋ္ဌေကျော်ရဲ့ပုံတရံကပုံမှုပြီးတော့ထင်ရှားစွာပေါ်လာတာဥဋ္ဌေကျော်ကစာရိုးကြီးကိုจูပေးတဲ့ရင်အမေပေးခဲ့ပုံစာရိုးကြီးကိုจูပေးတဲ့လိုက်တဲ့ပုံနောက်ပိုင်းမှာစာရိုးကြီးရဲ့ဝိညာဉ်ကဥဋ္ဌေကျော်နေစင်နေမြလာရောက်ခြောက်လန့်ပုံကိုအတိုင်းသားမြင်ကြရတယ်နောက်ပိုင်းခုနှစ်ဆောင်ပိုင်းအင်းကြီးကိုရောက်လာပြီးတဲ့နောက်ပိုင်းတစ်ချစ်ပြက်တစ်ချို့လေတွေ့ရတယ်နောက်ဆုံးမြင်ကြရတော့စိတ်ဝင်စားစရာကောင်းလာတယ် ဦးထင့်ကျော်ရဲ့နောက်ဆုံးလေးလို့ဆိုရတဲ့မြင်ကွေအမောင်ရိတ်တွေဖုံးနေတဲ့ညချိန်မှာဦးထင့်ကျော်တယောက်ထည့်အခန်းတွင်းမှာရှိနေစဉ်လူမဲကြီးတစ်ကောင်ကအခန်းတွင်းကိုရောက်လာတဲ့ဦးထင့်ကျော်ကလူမဲကြီးကိုမြင်တဲ့အခါအိပ်ရာပေါ်မှာထိုင်နေတကြားရှိနေစဉ်လူမဲကြီးကအနည်းတို့ရောက်လာပြီးနောက်ဦးထင့်ကျော်လက်ဘင်းကိုညှစ်ပလိုက်တယ်။ဦးထင့်ကျော်ဒေဆုံးသွားတဲ့အခါလူမဲကြီးကတွေးဆုပ်နေတဲ့ခြေတချောင်းကိုလက်ဘင်းပေါ်တင်ထားပြီးအခန်းတွင်းမှာပြောက်껙သွားတာ။အဲ့ဒီမြင်ကွေပေါ်လာပြီးတဲ့နောက် မေဂိုရီယာတပြေပြင်း ਨੇ ဝေဝါပျောက်껠သွားကြတော့တယ်။ဒါဖြင့်သူတရားတာဝိညာဉ်တကောင်ရဲ့နှောက်ရက်မှုကြောင့်လား။တခြားပြ ോഗ്യ ကောင်တရားလာလားဆရာသခင်။ကျွန်ုပ်အနေနဲ့အဲ့ဒီအကြောင်းကိုပြော껠မရှိပေ။ကျွန်ုပ်ပြောနိုင်တော့ကြောင်းမှာ၎င်းတရားခြင်းမှာဆွေးလန်းမှုဥပါဒံကြောင့်ဖြစ်ပေတယ်။၎င်းသည်မာရွေ့စာပြုတ်လုခဲ့တော့အာကုဒုကံတရား၏ဖြေးစေမှုသည်ဥပါဒံဖြစ်ကိုရောက်ခဲ့တာ။အဲ့ဒီဥပါဒံတရားကသူ့ကိုနှောက်ရက်ပေးခဲ့တာပဲလေ။ ဘလို့ဥပါရမျိုးလေးဆရာသခင်သူကစာတူတယောက်ကိုအပြည့်ပေးပြီးတော့တတ်ခန့်မြည့်ရတဲ့အတွက်အဲ့ဒီစာတူရဲ့ဝိညာဉ်ကသူ့ကိုနောက်ရှက်နေရလို့စိုးရိပ်စေဝင်ပြီးတော့အမြဲတစေကြောက်လန့်နေခဲ့ရတယ်။အမှန်တော့စာတူရဲ့ဝိညာဉ်ကသူ့ကိုနောက်ရှက်နေရမဟုတ်ဘူး။ရုပ်ခန္ဓာတစ်ခုမှဆုံးခသွားတဲ့ဝိညာဉ်ဟာခန္ဓာကိုယ်မှတွဲထားတဲ့ဝိညာဉ်ကျလို့ခေါ်တဲ့ငွေချိုးလေးမပြတ်တောက်ခင်အတွင်းသာရုပ်ခန္ဓာဟောင်းနဲ့ပတ်သက်တဲ့အကြောင်းရာတွေကိုအမှန်ရလေးရှိတာပြတ်တောက်သွားပြီးအဝေးကိုရောက်သွားပါက အဲ့ဒီယုတ်ခန္ဓာဟောင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးလမ်းခြင်းလည်းမရှိ၊တမတ်မှုလည်းမရှိ၊တရားခြင်းလည်းမရှိတော့လေ။ဒါကဗုဒ္ဓရဲ့အယူအ၀ါဒအမှန်ပဲ။လူအပေါင်းသိရှိတ္တဗ္ဗရာသိဆုံးသွားပြီးတော့ခုနှစ်ရအတွင်းမှာသာမိမိခန္ဓာဟောင်းနဲ့ပတ်သက်တာတွေကိုတရားလေးရှိတာ။နောက်ပိုင်းဘဝတစ်ကိုယ်ရောက်သွားပြီးဆိုရင်တော့ချက်တဲ့အကြောင်းအရာတွေကိုတရားလေးမရှိကြပါဘူး။ဒါကြောင့်နောက်ဆက်တွဲတွေလည်းပြုတ်လောက်ကြဘူးလေ။အဲလိုမြင်တွေ့ရခြင်းမှာအကြောင်းအရာများစွာရှိပါသေးတယ်။ ဝိညာဉ်တွေဟာရုပ်ခန္ဓာဟောင်းကနေစွန့်ခွာသွားပြီးရောက်တဲ့ဘဝသစ်အတွက်မိတွင်ရမရာမချင်းဝိညာဉ်ဘဝနဲ့နေကြရတယ်။အဲလိုနေရတဲ့အချိန်မှာပြုခဲ့တဲ့အကုသိုလ်ကံတိုင်းတရေတစီဖုတ်ပြိတ္တာဘဝမှာနေကြရတာလည်းရှိတယ်။သူတို့မြင်တွေ့ရတဲ့အကြောင်းတွေမှာအစာရေစာလုံချင်လို့ကိုတင်ပြတာအများတန်းလုံချင်လို့ကိုတင်ပြတာသူတို့တက်တစ်ခုခုလှုပ်ပေးစေချင်လို့ကိုတင်ပြတာမျိုးနဲ့ကြိုင်နေတဲ့အုတ်စာပစ္စည်းတွေကိုစွန့်လန်းတက်မှတ်မှုတွေကြောင့်နှောက်ရှက်လို့မြင်ရတာတွေရှိပါတယ် ဥထေကျောကဘလိုဝိညာဉ်အနှောက်ရှက်မျိုးနဲ့ကြုံတွေ့ခဲ့ရတာပါလဲဆရာသခင်။ "तू ကစိတ်ထဲမှာစာရုပ်တစ်ယောက်ကိုအပြစ်မရှိဘဲနဲ့အပြစ်ပေးပြီးတော့တတ်ခဲမိရလို့ဥပါရံရောက်နေတာ။ဒီဥပါရံတရားကိုပတ်ဝန်းကျင်မှာရှိတဲ့တခြားဝိညာဉ်တွေကဝင်ပြီးတော့နှောက်ရှက်ကြတာ။ဝိညာဉ်ဆိုတာဖန်ဆင်းနိုင်တဲ့ကမ္ဘာစိတ်တီတကူရှိနေတော့ तू ကြောက်နေတဲ့စာရုပ်ရဲ့ဝိညာဉ်မျိုးနဲ့ခြောက်လှန့်ကြလို့စိတ်ဥပါရံဖြစ်ပြီးတော့တိရတာပဲလေ။ဒါပေမဲ့ဝိညာဉ်ကသူ့ရဲ့စိတ်ဝိညာဉ်ကိုပဲနှောက်ရှက်နိုင်ကြတာ။ရုပ်ခန္ဓာကိုယ်ကိုတိရအောင်တတ်ခဲတာက" တခြားပြ യോഗ ကတခုကြောက်မယ်အဲ့ဒီစကားဆောင်နေမောင်မှာစိတ်ထဲမှာအတွေးတခုလှစ်ခနဲဝင်လာလေတော့တယ်နေမောင်တို့တွေဟိမွင်တာတောင်းတန်းပုံကိုရရှိနေစံမှာခဏစောင်းပြိုင်ခြံကြီးအတွင်းမှာလေကြောင်ရွထိမ့်လန့်ပွေရကြီးဖြစ်ခဲ့တယ်ညာခြံရလိုက်အောင်မရှိဘဲနဲ့မောင်ပိုင်းနေတာအဲ့ဒီခြံအဝင်းရတွေခြုံထားတဲ့လူတွေရောက်ခြံတောက်တစ်ညအောင်ရောက်နေတယ်သူတို့ဟာမောင်ပိုင်းလာတဲ့ခြံလုံးတမားတွေမရောက်နိုင်တဲ့နေရာအဲ့ဒီနေရာမှာဂူဟောင်းတစ်ခုရှေ့ပြီးတော့တိပင်ကြီးတွေအုံဆိုင်နေတဲ့အတွက် မောင်ရိတ်တွေအကာအကွယ်ယူထားတယ်။တတိထနော်။မွေဝေးမွေရောက်တွေပေါ်တယ်။တလုံးကလူတစ်ယောက်ကိုမွေဝေးကိုက်လိုက်သေးတယ်။လက်မာရင်တီးသွားတာ။အဲဒီနောက်လေးယောက်သားမိနဲ့တို့ကအောက်ကိုဆင်းကြတယ်။ဒီလိုင်းကောင်းနဲ့လူမရောက်တာအတော်ကြပါင်းနဲ့တူတယ်နော်။အဲဒီလူတစ်ယောက်ကလှုပ်ခနဲပြောင်းလိုက်ရာသူ့ရဲ့တံမှာလိုင်းကောင်းတဲ့အောက်ကြောင့်ကြောက်ဝက်ဖွရာဟင်းထွက်သွားလေတော့တယ်။အတန်ကြာအောင်သွားမိရဲ့ခါမှာကြောက်ညံတဲ့ခုစီကိုရောက်သွားတာ။ကြောက်ညံတဲ့ချက်ကိုလူအားနဲ့တွန်းဖယ်လိုက်တဲ့အခါ နဘေးကို၍သားပြီးတော့အတွင်းမဖုန်လုံးကြီးတွေထွက်လာကမှုံတက်သွားနေတော့တယ်။ပွင့်သွားတဲ့တကားနေအတွင်းကိုဝင်လာရညောင်ခမ်းခြေတစ်ခုကိုယောင်သွားတယ်။အဲ့ဒီအခမ်းခြေအတွင်းမှာပင်တကားရိပိတ်ထားတဲ့အခမ်းငယ်လေးတွေရှိနေတယ်။တကားရိကိုဖုန်ကြီးရဲ့အခါတချို့ခန်းဒီမှာတက်တာတွေနဲ့ထဲထားတဲ့တမှန်အတုံးဆောင်မျိုးသားတွေ့ကြရပြီးသူတို့မြှော်လင့်ထားတဲ့ရွှေငွေရတနာပစ္စည်းတွေတော့မတွေ့ရပါဘူး။မကြည်မနှမ်းနဲ့လိုင်းလန်ရှာဖွေကြရနောက်ထပ်အခမ်းခြေတခုတွေမှာမှန်စီခေါင်းတလားကြီးတခုကိုတွေ့ရတယ်။ အဲ့ဒီအခောင့်တလားကြီးထဲမှာမဟာရာဇာကြီးရဲ့ရုပ်လောင်းကိုထည့်ထားတဲ့အခောင့်ကြီး။ဘာဖြစ်မှန်းမသိပါဘူး။အဲ့ဒီတကားကိုတွန်းဖွက်လိုက်တာနဲ့အေးအေးလိုက်ကြီးတကူကသူတို့ကိုလာရဟတ်သွားတယ်။ဒါမှကြောက်စရာမရှိဘူး။ဒီအတွင်းမှာရှိတော့လေလူသေးလောက်မဲ့ရှိမှာပေါ့။အသက်မရှိတော့တဲ့အလောင်းကငါတို့ဘာမှလုပ်နိုင်မှာမဟုတ်ဘူး။ကဲဒီခောင့်တလားကိုအဖုံးဖွင့်စီလိုက်ရအောင်။အဖုံးပွင့်သွားတဲ့အခါပတ္တကျက်တွေမှာကြည်လို့ဩရတဲ့တန်ကြီးထွက်ပေါ်လာရာလေးယောက်လုံလက်ဖြတ်သွားနေတော်ရယ်။ အဖောင်းပွင့်သွားတဲ့အခါမှာဖောင်မုံတွေနဲ့အတူအခုံးငွေတွေပြန့်လွင့်လာတယ်။အဲ့ဒီအခုံးငွေတွေနဲ့အတူပိယုံနံကဲသူအနံ့ပြင်းပြင်းတစ်မျိုးထွက်လာတယ်။လေးယောက်သားအထိတ်တလန့်နဲ့နောက်ကိုဆုံလိုက်တာ။ဟမ်အလားကောင်းမရှိပါလား။မဟာရာဇာကြီးကဘယ်သူဖျက်သွားတာလဲ။ငါတို့ရင်တော်ဒီအတွင်းကိုတခြားသူတွေရောက်အောင်မဟုတ်တာသိကြတယ်။ထူထူစန်းစန်းဥက္ခငါပျောက်သွားတာပါလေ။အဲဒီနောက်မှာမှန်စီကောင်တွင်းကိုရှာကြည့်ကြပြန်တော့လေ။အဖို့တန်ရေနားပစ္စည်းဟူ၍ တကုံးမတွေ့ရတဲ့အတွက်ခေါင်တလားဖုံးကိုပြန်ပိတ်ထားလိုက်လို့ရတယ်။အဲဒီနောက်အခန်းကျေကြီးကနေတဆင့်ဥမင်လန်းချောင်းအတွင်မှပြန်ထွက်ခဲ့တယ်။လမ်းတစ်ဝက်ခန့်ကိုရောက်တဲ့အခါနောက်ဖက်မှထိုးကြားတဲ့အတန်တချုပ်ကိုကြားလိုက်တယ်။ဒါကြောင့်၄ရက်တာတန်းစီပြီးခလုတ်ခတ်တုတ်တုတ်ထွက်ခဲ့ကြရာလမ်းတစ်နေရာကိုရောက်တဲ့အခါမှာလက်ထဲမှကင်ထားတဲ့လက်နေမီကလွတ်ကျသွားပြီးမီလုံးကျွမ်းသွားလို့ရတယ်။ဒါကြောင့်ဥမင်လန်းတစ်ခုလုံးအမှောင်ရုပ်ထုံးနေပြီးရှင်းမသွားနေကြတဲ့သူတွေမှာလက်နေမီမရှိတော့တဲ့အတွက် နောက်မှအချိန်လေးကိုမြင်ရပြီ။အာလောက်ကြပါအောင်ကဲကြပါအောင်ဆိုတဲ့အတန်းတွေ on ဟင်းရဲနဲ့ပျောက်သွားခဲ့ပြီးတော့နောက်မှချိန်ခဲကြပြီ။သုံးယောက်သားနောက်ကျောင်းပြန်လှည့်ပြီးတော့လက်နဲ့စန်းကြီးတဲ့ခါမြေပေါ်မှာလဲကျနေတဲ့မိမိတို့လူကိုတွေ့ရတဲ့အတွက်လက်နှစ်ဖက်ကနေအပြင်းကိုရအောင်ဆွဲယူတော်လီတော့တယ်။လေးယောက်စလုံးအပေါင်းရောက်တဲ့ခါအံပုံးတကားကိုပြန်ပိတ်ပြီးတော့ခြေရာလက်ရာမပေါ်အောင်မြေကြီးတွေကိုပြန်ဖုံးထားလိုက်တယ်။ပြီးရနောက်ခြုံတွေ့ရတဲ့အပြင်းကိုထွက်အလေးရောက်တန်တဲ့ရတဲ့နေရောင်တက်လာတယ်။ အရင်ညရောက်တဲ့အခါအသေးချကြည့်လိုက်တော့လေဘင်းတစ်ဝိုင်းမှာသွေးတွေပန်းထွက်နေပြီးအသက်ပြောင်နေချိပီ။နောက်တနေ့မှအလုတမားတွေကိုအုပ်ချုပ်တဲ့ဟက်ကရောက်လာပြီးတော့အချိုးအချောင်းကိုပြော့ပြတယ်။တခင်မာလေးညာအလုတမားတယောက်ရုတ်တရက်ထေဆုံသွားပါလေ။ဘလို့ဖြစ်ပြီးတော့ထေတာလဲ။လေဘင်းမှာတတဝါတကောင်ကကြိုက်ထားတဲ့တရားမျိုးတွေ့ရပါတယ်။တခင်မာလေးလိုက်ကြည့်ပြပါ။အရင်ညရောက်တဲ့အခါမှာတော့ထေဆုံနေတဲ့ကလာအလုတမားအလောင်းကိုသေသေချာချာကြည့်လိုက်တယ်။ထေဆုံနေသူရဲ့လေဘင်းမှာ ပစုံတရားတော့အရာပြင်းထန်စွာကြိတ်ပြီးတော့လှိပြတ်တာတကယ်တော့ကြောက်စရာကောင်းလာတဲ့ဒဏ်ရာကြီးတစ်ခုကိုတွေ့ရနေတော့တယ်။ဘာကောင်ကိုတည်းရတာလဲကျွန်တော်လည်းမသိပါဘူးတခေမှလေးညာသူ့အော်တန်ကြောက်လို့သွားကြည့်တော့ခြံစည်းရိုးဆံနာမှာလဲနေရတွေ့လို့တည်ယူခဲ့ကြတာပဲ။သူ့လဲပြန်ရဒဏ်ရာတတော်ဝတကောင်ကောင်ကိုတည်းရတဲ့ဒဏ်ရာမျိုးပဲ။ဒီခြံထဲကိုတောခွေးတွေလည်းဝင်လာတာဆိုတော့ညာပဲခြံထဲရှာကြည့်ရင်လည်းတောခွေးတွေနဲ့တွေ့ပြီးတော့အကိုက်ခံရလဲဖြစ်နိုင်တာပဲလေ။ အရေးကြိုက်မှာပဲဏီမောင်တို့တောင်းယောက်ကဟိမွင့်နာကိုပြေးရောက်လာနေတော့တယ်။ဘာဖြစ်လို့ပါလဲ။ခြံဆောင်လိုတမားတယောက်ညားထေးသွားလို့သွားကြည့်တာပါ။တခုခုဖြစ်လို့သေးတာများလား။ဟုတ်တယ်။လေပင်မှာတောခွေးတွေခြိုက်တဲ့ဒံရာမျိုးကိုတွေ့ရတယ်။အလားအောင်းခဏလောက်ကြည့်ပြပါစီ။ဏီမောင်ကလေပင်မှာဒံရာကိုအသေးချကြည့်တယ်။ဥပန်ကောင်းကလည်းစိတ်ဝင်တစားနဲ့အနားမှာလာငုံကြည့်တယ်။သွေးခြောက်စပြုတ်နေတဲ့သွေးညင်းနေတဲ့ဟာနှာခေါင်းတွင်းကိုလှိုင်းဝင်လာတာ။ဏီမောင်က တေသူရဲ့လေ ਵੇਂ မှာတံရကိုအသေးချစစ်စေးကြည့်ပြီးတဲ့အခါမြားဆွာအန်ဩသွားဟန်နဲ့ဥဘာကောင်ကိုလှဲ့ကြည့်တယ်။ဒါထုတယ်လေ။သွားနဲ့ကြိုက်ဖြတ်ထားတဲ့တံရပဲ။ဘလို့တတ္တဝါမျိုးလဲ။တတ္တဝါရဲ့သွားမဟုတ်ဘူး။လူသွားနဲ့ကြိုက်ဖြတ်ထားတဲ့တံရ။ဟင်။ဟုတ်ပါတယ်။ဒီလူသိရတာတရိစ္ဆာန်ကောင်ကြိုက်တတ်လို့သိတာမဟုတ်ဘူး။လူသွားနဲ့ကြိုက်ဖြတ်လို့သိရတာ။လူတယောက်ကနောက်ထပ်လူတယောက်ကိုအလွယ်တကူသွားနဲ့ကြိုက်ဖြတ်လို့ရနိုင်ပါမလား။ သူအနေနဲ့အိတ်ပြောင်နေတဲ့ချိန်ဒါမှမဟုတ်သတိမေ့နေတဲ့ချိန်ဒါမှမဟုတ်ရဲကြောက်စရာကောင်းတဲ့ပုံမှန်သဏ္ဍာန်တခုခုရုတ်တရက်မှန်တက်မိသွားသလိုဖြစ်တဲ့ချိန်မှာဝံကြိုက်သွားတာဖြတ်လိုက်မိဒါအတမဲ့ကိစ္စမဟုတ်ဘူးမိမီဒီလူဟာရဲရဲဆတ်ဆတ်တတ်ခံလိုက်ရတာပဲသူ့တစုံတစ်ယောက်ကလေဘင်းကိုတွန်းနေကြိတ်တက်လိုက်တာဒိတ်လဲဆိုးရိမ်နေပါနဲ့မိမီရေကျွန်တော်ရှိနေတဲ့ချိန်မှာတော့ဘလို့အန်ဒီအမျိုးမဖြစ်အောင်ကာကွယ်ပေးပါမေကျေးဇူးတင်ပါတယ်ဆရာရေဒီခုနစောင်းပြန်အိမ်သေးနဲ့ပတ်သက်တဲ့ ကြောက်မက်ဖွယ်ကောင်းလာတဲ့အရှုပ်ထွေးတွေကတဖြည်းဖြည်းနဲ့ပို့ပြီးတော့ကြောက်စရာကောင်းလာပြီဘလို့ကြောင့်လဲမောင်နီမောင်ရဲ့ဆဆွာကျွန်တော်တို့ကြည့်ခဲ့တဲ့အလောင်းကရိုးရိုးတေးရမှာမဟုတ်တာလူသွောင်းနဲ့လယ်ပင်ကို깟ဖြတ်ခံထားလို့သိသွားတာလူတယောက်ချင်းလယ်ပင်ကိုပါစတဲ့깟ဖြတ်ဖို့ဆိုတာလွယ်လွယ်နဲ့ရမှာတော့မဟုတ်ဘူးလေအ깟ခင်ရတဲ့သူကလည်းကြည်ကြည်ဖြူဖြူနဲ့လဲစင်းပစ်ခံမှာမဟုတ်တာဗဲနီးနဲ့မစိုးအသက်အန္တရာယ်အတွက်တော့အစွမ်းကုန်ကာကွယ်ပါပဲဒါပြည့်ဘလို့အ깟ခင်ရတာလဲကျွန်တော်ထင်ပြောရမယ်ဆိုရင် ကြောက်မဖွရာကောင်းတဲ့အရာတစ်ခုကိုတွေးမြင့်လိုက်ရလို့စက်တေးသေးသွားတဲ့ချိန်မှာအကိုက်ခံလိုက်ရတဲ့ပုံပဲနောက်တစ်ချက်သတိပြုမိရဲ့ချက်ကတေသူရဲ့ကိုယ်ပေါ်မှာမြင်းနီမောက်တွေကပ်နေတာတွေ့ရတယ်။ခြံဝင်းထဲကမြင်းနီမောက်တွေရောမဖြစ်နိုင်ဘူးလား။တာမန်မြင်းမျက်နှာပြင်ပေါ်မှာတွေ့ရလေးရှိတဲ့မြင်းနီမောက်တွေက၆တွဲနေတာ။သူ့ကိုယ်ပေါ်မှာကပ်နေတဲ့မြင်းနီမောက်တွေကဆုတ်ဆုတ်ပြီးတော့အယောင်ရက်နေတယ်။ဒါကြောင့်မသေးခင်မှာခြေရောက်တနေရရောက်ခဲ့တယ်ဆိုတာထင်ရှားတာပေါ့။ဒီလိုဖြစ်သူဟာမသေးခင်မြေရင်းတစ်ခုခုကိုဆန်းသွားခဲ့တယ်ဆိုတဲ့သဘောလား။ အဲ့လိုပဲယူစားရမှာပဲနောက်တစ်ချက်ကသူ့ကိုယ်ပေါ်မှာခွက်ထားတဲ့ဝက်ကသူ့သေးနှုတ်ခမ်းဝက်ထားတဲ့ဝက်မဟုတ်ပြန်ဘူးဘလို့ထောက်ထားကြောင်လေသူကလည်းပဲပြတ်ထွက်သွားလို့တေးရတာဆိုတော့ဒညာသူ့ရဲ့အနိုင်ကြံမှာပဲလေဘယ်နည်းနဲ့မှစိုးကိုဘွားဝက်စားလဲတွေးစွတ်မှမှန်ပဲအခုဝက်ထားတဲ့အဝက်ပေါ်မှာတွေးစွတ်နေရမှတွေးရအောင်ညင်နီမုတ်နေကက်နေရလဲမတွေးရအောင်လေအလောင်းပြတ်တော့မှာမလို့လဲထားရရင်ဖြစ်နိုင်မလားအဲ့လိုလေဖြစ်နိုင်ပါတယ်ဒါပေမဲ့လဲထားတဲ့အဝက်စားဟောင်းတွေ နဘေးမှာရှိနေရမှာပေါ့အခုအဆာနာမတွေ့ရအောင်ဖြောက်ဖြတ်ထားပုံရောက်တော့တခုခုလျှောဝက်ချက်ရှိနေတယ်ပုံပဲဆရာတခင်ပြောလိုက်တဲ့ထဲမှာပါရယ်လေဥထင်ကျော်တည်ရတဲ့ကိစ္စမှာသူရဲ့ဥပါရံစိတ်ဆွဲချောင်းနေတဲ့အပြင်အပြည့်ပရောကတခုခုလည်းပါတယ်ဆိုတော့ဒီကိစ္စတွေကဆက်ဆက်မှုဖြစ်နိုင်မလားဥထင်ကျော်တည်တာ ਨੇ အခုခြံဆောင်ကလားတည်တဲ့ကိစ္စတနည်းနည်းနဲ့တော့ဆက်ဆက်မှုရှိနိုင်တယ်အဲ့တော့မောင်နီမဘယ်လိုလုပ်မလဲကျွန်တော်မေရီခင်ကိုလည်းပြောထားပါဗထမအောင်စုံလုံရရမှာ အိမ်ဒီဘမှာလှုပ်တဲ့အလုသမားတွေရောခြံထဲမှာလှုပ်တဲ့အလုသမားတွေကိုခေါ်ပြီးတော့အကြက်ခက်ကြည့်နေ음ဒါလေးကြောက်တာပါပဲညနေပိုင်းအချိန်မှာမေရီခင်ကခေါ်ပြီးတဲ့အတွက်ခြံဝင်းထဲမှာအလုလုံနေကြတဲ့အလုသမားတွေအပြင်အိမ်ကြီးအတွင်းမှာလှုပ်တဲ့အလုသမားတွေကိုပါတွေ့ရတယ်တရုတ်ထဲမှာမဟာရာဇာကြီးလက်ထက်ခေတ်ကအလုလုံခဲ့တဲ့အလုသမားတော်တော်များတွေ့ရပြီးလူ5ယောက်ခန့်တွေ့ရတယ်တရုတ်ထဲမှာ Ghost လို့ခေါ်တဲ့ဥဒေဝနဲ့ခြံလှုပ်သမားတွေကိုခေါင်းဆောင်နေတဲ့ Hakawa တွေ့ရတယ် အိဘောအလတို့ရီတဲမှာတော့ခေါင်းဆောင်တဲ့ကလမမအသက်25နှစ်ရွယ်ခန့်ရှိနေသူဟာမျက်လုံးမျက်ခုံကောက်ကောက်နေရုပ်ရည်အထင်တဲရှိတဲ့သူနီမောင်ကသူတို့ကိုတယောက်ချင်းကြည့်ရှုအကဲခတ်ကပြောင်းလဲလိုက်နေတော်တယ်ဒီနေ့ ghost story mall channel ရာနေထောင်းလင်းတင်ဆက်ပေးခဲ့တာကတော့စာရေးသူတရိသိန်ခရေးသားထားတဲ့ခေါင်းဆောင်ပြိုင်ဝိညာဉ်မာယာဆိုတဲ့စိတ်ဝင်စားစရာဝဲအပိုင်း1ကိုထောင်းလင်းတင်ဆက်ပေးခဲ့တာပါ နောက်တစ်ခါမှဆိုရင်တော့စိတ်ဝင်စားပွဲအပိုင်း33မိုင်းကိုဆလတ်ထောင်းလေးတန်းဆက်ပေးမှဖြစ်လို့ဆောက်ရွက်ကြည့်စုအပိချစ်ကင်ကြပါအောင်လို့ပြောကြရင်ဒီနေ့စီစီရနေနှုတ်ဆက်လိုက်ပါတယ်ချစ်ကင်အပိရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်